ရှင်လာရှင်းဆက်ရှင်းစွာမြန်မာတိုင်းငံလုံးတော်ကိုဟဟဆိုရှယ်လစ်စနစ်ကြီးဆိုတော့ရှင်လေးလုံးဒီမိုကရေစီရဲ့တော်ပုံအတွင်းကြောင်ဆောင်သွားကြသူတွေကိုအောက်မေ့ဂုံပြုတဲ့အနေနဲ့ဒီနေ့မနေ့ရှင်းနိုင်ရှင်းမင်းနဲ့မှာရန်ကုန်မြို့မဟာဗန္ဓုလပန်းညံရှင်းမှာလွမ်းသူပန်းခွေချအလေးပြုခဲ့ကြပါတယ်ရှင်လေးလုံးကာလကကျောင်းသားလူငယ်တဝက်အနေနဲ့ပါဝင်ခဲ့တဲ့ရွှေတုံတဲဆရာတော်က အသက်အသွေးပေးဆက်ခဲ့ရသူတွေကိုအမတ်ရဂုံပြုလိုတာကြောင့်အခုလိုကြွားရောက်တာလို့မိန့်ကြားပါတယ်လူငယ်တဲ့25နှစ်ကဒီနေရာမှာဒီအင်အားသုံးပြီးတော့ဖြိုခွဲခံရတဲ့ဒီမိုကရေစီလူငယ်တွေကြောင်းသားတွေရမ်းရှင်လူပြည်သူအားလုံးလူလူလူသားသားပေါင်းစုံကြာဆုံးသွားတဲ့သူတွေအတွက်ဘုန်းတို့ကအတိမတ်ပြုတယ်ဂုံပြုတယ်ဒါကိုတတိတရနဲ့လာပြီးတော့ဆောင်ရွက်ပြီးတော့ အားလုံးမမေ့ဘူးမမေ့ကြပါနဲ့လို့ရည်ရွယ်ချက်နဲ့လာလို့တာအေဘီအက်စဒီအက်ចောင်းသားတက်မတော်မြောက်ပိုင်းပါចောင်းစခန်းမှာတည်ဆုံးခဲ့ရတဲ့ចောင်းသားကောင်းဆောင်ကမြမဖြစ်သူမတင်တင်ဝင်းကအဲ့ဒီရှင်လေးလုံးကာလမှာចောက်ဆုံးသွားခဲ့ရသူတွေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်အမအနေနဲ့တော့ចောက်ဆုံးသွားတဲ့ကြီးရဲ့ကောင်းတွေရဲ့မိသားစုတွေလည်းကိုလိုပဲထပ်တူထမ်းများခံစားကြရမယ်ဆိုတာကိုအ
ခြင်းတာဒီကြခဲ့ရတဲ့သွေးတွေဒီဟာတွေကအလကားမဖြစ်ပါဘူးဒီနေ့ဒီအချိန်ဒီလောက်ဒီလိုအခုလိုပြောခွင့်ရှိနေတဲ့အချိန်တွေတစ်ခုထီတော့ရောက်လာခဲ့ပြီလို့ပဲပြောရမှာပေါ့နော်တိုက်ပွဲရတော့မဖြစ်သေးပါဘူးမနေ့9နာရီလောက်မှာနိုင်ငံရေးအကျဉ်းသားဟောင်းမြတ်အင်အားစုအဖွဲ့အပါအဝင်ပြည်သူတရားကြော်လောက်ကလည်းဥဝိဇာရအဝိုင်းကနေစုလေဖျားအနီးမဟာဗန္ဓုလပန်းကျံအထိလမ်းလျှောက်ရှိတက်ခဲ့ကြပါတယ်ဒီလိုလမ်းလျှောက်ရမှာခွင့်ပြုချက်မရဘဲပြုလုပ်တာကြောင့်ရဲတွေကတားဆီးခဲ့ပါတယ်ကျွန်တော်တို့မနေ့ကမွေရတုမှာနိုင်ငံတော်ကြီးတမနာကြီးကနေလွှတ်လိုက်လို့ဆရာဟိုဥအောင်မင်းကိုယ်တိုင်တက်ပါတယ်ဝင်ကြီးကိုယ်တိုင်ဝင်ကြီးကိုယ်တိုင်ပြောသွားတဲ့စကားရှိပါတယ်ဒီရှစ်လေးလုံးရဲတော်ဘုံအတိမတ်ပြထားပါဘူးဥလေးပြဌာန်းလာရှိတယ်အဲ့ဒီဥလေးတိုင်းတမတ်ချက်တဲ့တင်ပြီးတော့ခွင့်ပြုချက်ရလျှောက်မယ်ဆိုတော့ပို့ပြီးတော့တင်တော့ပါတယ်မှာခုရဲ့ညီမတင်ဦးဆိုတော့တပကဥရရရေးယူပါအောင်လို့ဆိုနိုင်ငံရဲ့အကျဉ်းသားဟောင်းမြတ်အင်အားစုအဖွဲ့ဝင်ဒေါ်ဖြူဖြူကအာဏာပိုင်တွေဘက်ကတရားစွဲမယ်ဆိုတာသိပေမဲ့ရှင်းလင်းလုံးမှာကြာဆုံးခဲ့ကြရသူတွေကိုဂုံပြူလိုတာကြောင့်လက်လျှောက်ရှိတက်ရတာလို့ပြောပါတယ်ကျမတို့ကတော့ဒီဥစ္စာခွင့်ပြုချက်ယူစရာမလိုဘူးလို့ထင်ပါတယ်အောင်ပြုလို့ဆိုကျမတို့ဒီဆန္ဒပြခြင်းလည်းမဟုတ်ပါဘူးဆန္ဒပေါ်ထုတ်ခြင်းလည်းမဟုတ်ပါဘူးကျမတို့ဒီငင်းချင်းစွာလမ်းလျှောက်ခြင်းဖြစ်ပါတယ်ရှေ့ရဲ့ရှင်းလာ88ကကျမတို့ဒီလမ်းမှာပဲစရတဲ့အတွက်ကျမတို့လမ်းကိုပဲပြန်ပြီးဆင်းခြင်းဖြစ်ပါတယ်မနေ့ပိုင်းမျိုးတော်ခမ်းမနာအထိလမ်းလျှောက်ရှိတက်ကြသူအင်အားစုတွေထဲကအများစုဟာနေ့လယ်ပိုင်းမှာရန်ကုန်မြို့မြမကွန်မရှင်စင်တာမှာကျင်းပနေတဲ့ရှင်းလင်းလုံးငွေရတုအခမ်းအနားမှာပြန်လည်ပေါင်းစည်းကျင်းပကြပါတယ်